မင်္ဂလာပါအခုသင်ခန်းစာကတော့ Microsoft Office ရဲ့ Default Font ချိန်ရဲ့သင်ခန်းစာဖြစ်ပါတယ်။သင်ခန်းစာလေးမစတင်ခင်ကျွန်တော်ရဲ့ Channel လေးကို Subscribe လေးလုပ်ထားနိုင်ပါတယ်။နောက်ထပ်သင်ခန်းစာအသေးအသေးသင်တိုင်းသိရှိနိုင်ဖို့အတွက်ဗီနာခေါင်းလောင်းလေးကိုလည်းနှိပ်ခင်နိုင်ပါတယ်။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ် Microsoft Office ရဲ့ Default Font ဆိုတာကကျွန်တော်ဒီ Microsoft File ဖွင့်လိုက်ပြီးဆိုရင်လည်းသူဒီ Default Font နေရာမှာ Calibri လိုပဲပေါ်နေပါတယ်။သူ့ရဲ့ Font ဆိုင်ရာကျွန်တော် 17 လိုပဲပေါ်နေပါတယ်။ဒါကကျွန်တော်ကိုယ်အသုံးများတဲ့ Font နော်။အိုမှာကျွန်တော်ပြည်တော်စုဆိုပြည်တော်စုပေါ့။ပြည်တော်စုမှာကျွန်တော်ဘီယာ font size က14ဆို14ပေါ့နော်အဲ့လိုကျွန်တော်တစ်ခါတည်းရွေးထားလို့ရပါတယ်အဲ့လိုရွေးထားလိုက်ပြီးဆိုရင်ကျွန်တော်နောက်တစ်ခါ Microsoft file ဖွင့်ပြီးဆိုရင်အဲ့ကျွန်တော်ဒီမှာ calibri လို့ပေါ်နေမှာမဟုတ်တော့ဘူးကိုယ်အသုံးများတဲ့ font ပေါ့နော်ကိုယ်ရွေးထားတဲ့ font ပဲကျွန်တော်ဒီမှာတစ်ခါတည်းပေါ်နေမှာပါအဲ့လိုဆိုရင်ကျွန်တော်အလွယ်တကူစာအုပ်တစ်ခါတည်းတန်ပြီးတော့ရိုက်လို့ရပြီပေါ့ဟုတ်ပြီနော်အဲ့လိုပြောင်းမယ်ဆိုရင်ကျွန်တော်ဒီ file ပေါ့နော် file တစ်ချက်နှိပ်ပါတစ်ချက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်ဆုံးက option ပေါ့နော် option တစ်ချက်နှိပ်ပါโอเคပြီးသွားပြီဆိုရင်ကျွန်တော်ဒီရဲ့ general ပေါ့နော် general မှာပဲအဲကျွန်တော်ဒီရဲ့ default form ပေါ့နော် default form ကျွန်တော်ချိန်ပေးရပါပါအဲတော့ကျွန်တော်ဒီမြားလေးပေါ့နော်မြားလေးတစ်ချက်နှိပ်ပါအဲပြီးသွားရင်ကျွန်တော်မှာကိုယ်အသုံးများတဲ့ form ပေါ့နော်ကျွန်တော်တော့ကျွန်တော်ပြီးတော်စုလို့ရိုက်ထည့်လိုက်ပဲအဲပြီးတော်စုပေါ့နော်အဲပြီးသွားရင်ကျွန်တော်ဒီရဲ့ font size ကိုကျွန်တော်14လို့ချိန်လိုက်ပဲအဲဒါဆို font လည်းရွေးပြီးသွားပြီ font size လည်းရွေးပြီးသွားပြီအဲပြီးသွားရင်ကျွန်တော်ဒီမှာက excel file ဖြစ်တဲ့အတွက်သူက excel ဆိုကျွန်တော်စာဖွင့်လိုက်ပြီဆိုတော့ sheet တစ်ခုနော်တစ်ခုပဲပေါ်တယ်အဲ့ဒီမှာမှကျွန်တော်ဘယ်နှခုပေါ်ချင်တာလဲပေါ့နော်ဒီမှာတစ်ခါလေးရွေးလို့ရတယ်ဒီမှာကျွန်တော်3ခု5ခုပေါ့နော်ကိုယ်ကြိုက်သလိုရွေးလို့ရပါတယ်အဲ့ဒီမှာတော့ကျွန်တော်5ခုထားလိုက်မယ်အဲ့ပြီးသွားရင်ကျွန်တော်ဒီရဲ့ okay နေလိုက်မယ်အပြီးသားရင်ကျွန်တော်ဒီရဲ့ okay ထပ်နေမယ်။အပြီးသားရင်ကျွန်တော် define မယ်နော်။ define တော့ကျွန်တော်ပိတ်ရမယ်။ okay ပိတ်ပြီးသားပြီဆိုရင်နောက်တစ်ခါကျွန်တော်ပြန်ဖွင့်မယ်နော်။အဲ့တော့ excel ပေါ့နော်။ excel open okay ပြီးသားရင် blank ဟုတ်နော်။အဲ့ဒါဆိုကျွန်တော်ဒီမှာပြည်တော်စုပြီးသားရင် font size က14အဲ့တော့ sheet ကလည်းအောက်မှာကျွန်တော်5ခုလို့ယူထားတဲ့အတွက်တစ်ခါတည်း5ခုပွင့်တယ်ပေါ့။အဲ့တော့နောက်တစ်ခါဒီမှာကျွန်တော် font ကိုတည်တဲ့ထပ်ပြီးတော့ change နေကြမလို့တော့ဘူး။ကျွန်တော် font size ကိုလည်းထပ်ပြီးတော့ change နေကြမလို့တော့ပေါ့။ဟုတ်နော်။โอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်